Alright အဲ့ဒီမှာကျွန်တော်တို့တခုထပ်ရှိသေးတာကျွန်တော်တို့ website မှာကျွန်တော်တို့ home page တွေရှိတယ် section တွေမျိုးမျိုးရှိတယ်အဲ့ဒီမှာကျွန်တော်တို့တခုလိုတင်ရပါတယ်ဆိုကျွန်တော်ဒီမှာမနှိပ်ရတဲ့ link ဆိုရင်ဒီမှာ website မှာအပြအောင်လင်းဖြစ်နေဘာလို့ဆိုကျွန်တော်ဒီမှာ contact ဆိုတဲ့ link လေးကိုကျွန်တော်မနှိပ်ရသေးဘူးအဲ့တော့အကောင့်လေးကိုဒီတစ်ခေါက်မှာဆိုရင်နှိပ်ကြည့်ကြနှိပ်လိုက်အဲ့ဒီမှာဒါမျိုးပဲဖြစ်မှာပဲဘာလို့လဲဆိုကျွန်တော်ဒီမှာ HTML ဟုတ်တယ်ခုမှမရေးရသေးတော့ contact.html မှာအဲ့ဒီမှာကျွန်တော် control s contact page okay အဲ့ဒီမှာကျွန်တော် h1 contact okay refresh လုပ်လိုက်အဲ့ဒါမှကျွန်တော်မြင်ရတယ်ဒီတစ်ခါဘာတွေပြောသားမလဲဆိုကျွန်တော်တို့ဆိုပါတော့ကျွန်တော်တို့ကြပြတွေကိုသဘောမကျဘူးအဆင်မပြေဘူးကြည့်ရတာအဆင်မပြေဘူးအဲ့လိုမျိုးတွေဆိုရင်ကျွန်တော်တို့ဒီ website ကိုဆက်သွယ်လို့ရမယ်ကျွန်တော်တို့မှာ submit form နဲ့ user feedback တွေကိုဒီ web ပေါ်မှာကျွန်တော် form submission တွေဆိုတာပါတယ်ဆိုတော့ကျွန်တော်တို့ဒီမှာ set up ကြည့်ကြရ whole step အဲ့ဒါမှပထမဆုံးအနေနဲ့ဥပမာဆိုပါတော့ကျွန်တော်တို့ကတခုခုသဘောမကျအောင်ကြိုက်ဘူးဆိုရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုရင် complaint တက်လို့ရတယ် complaint တက်မယ်ဆိုမှဆိုပါတော့ import ဆိုတဲ့ tag လေးတစ်ခုရှိတယ်ဒီကောင်ကပြောရမယ်ဆိုကြည့်လိုက်နှိပ်လိုက်တာနဲ့ဒီပိုင်းနဲ့ဒီ VS ပုံမှာဆိုရင် type equal text ဆိုပြီးပေါ်လာအဲ့ဒါရတယ်ဘာမှမပြင်တဲ့ control s လို့ရနှိပ်လိုက်အဲ့ဒါကြည့်လိုက်ဒီမှာကျွန်တော်တို့ဆီမှာဒီမှာ user submit fee လေးရောက်လာတယ်လားအဲ့ဒါဘာလဲဆိုကျွန်တော်ပြောမယ်ဆိုဒီမှာစာတွေရိုက်လို့ရတယ်ကျွန်တော်တို့ user input fee အနေနဲ့ပေါ့အဲ့ဒါဒီကောင်လေးဒီပြောမယ်ဆိုဒီမှာ HTML ရဲ့ input ပဲဒါပေမဲ့သူ့မှာတချို့တော့အမျိုးမျိုးလုပ်လို့ရတယ်ရှိတဲ့အားလေးတွေချက်ကြည့်ကြည့်အဲ့ဒါဒီမှာ input type equal text ဆိုတော့ okay ဒီမှာဆိုရင်ကျွန်တော်တို့ရဲ့ input file นี้ပြောမယ်ဆို descriptive မဖြစ်ဘူးကြည့်လိုက်တဲ့နဲ့ဘာလို့ဘာမှမသိဖြစ်တဲ့အဲ့တော့ကျွန်တော်ဒီမှာဘာသုံးလို့ရလဲဆိုရင် placeholder ဆိုတဲ့ဟာလေးရှိရဲ placeholder ဆိုတာကျွန်တော်ကြည့်ထား enter your feedback ကြည့်လိုက်ဒီ placeholder ဒီဒါတွေကိုပြောမယ်ဆိုကျွန်တော်ရှင်းနေကြရပြောခဲ့တယ်ဘာလဲဆို HTML attribute တွေ attribute တွေထည့်လို့ရတယ်တစ်ဖက်မှာဒီ attribute name ဒီမှာ placeholder ဆိုတဲ့ name ရဲ့ဒီဘက်က value ဒီမှာ attribute value ဒီမှာကျွန်တော်ဒီ enter your feedback ဆိုတဲ့နေ့လိုက်တဲ့နေ့ဒီပိုင်းနဲ့တူလေးဒီမှာခုလိုမျိုး feedback ဆိုပြီးဒီမှာမြင်ရတယ်ပေါ့ဒါမှမဟုတ်ဒီမှာတစ်ချက်နေကြည့်လိုက်ဒီမှာဒီလိုလေးနှိုက်လိုက်တဲ့အခါမှာတော့အနေတူဒါမျိုးပျောက်သွားလိမ့်မယ် okay cool ဒီမှာကျွန်တော်ပထမဆုံး input တွေကိုဒီမှာလေ့လာခဲ့ရပဲဒီမှာနောက်တစ်ချက်ကြည့်ကြဒီမှာ input မှာကြည့်လိုက် type ဆိုတဲ့ဟာလေးရှိတယ်အဲ့ဒါပါလေဆိုပြောမယ်ဆိုကျွန်တော်တို့ input ဒီဘာအမျိုးအစားလဲဆိုတာပြောတယ်အဲ့ဒါဒီမှာ input type ပြီးတော့ text ပြီးနောက်ထပ်ပါရှိမလဲဆိုကြည့်တာဒီ text အပြင်နောက်ထပ်ပါရှိတယ်ဒီမှာ number ဆိုတဲ့ဟာလေးရှိတယ် control s နဲ့ကြည့်လိုက်ကြည့်တာကျွန်တော်နှိပ်လိုက်တဲ့ခါမှာကြည့်လိုက်ကျွန်တော်ဒီနှိပ်တော့မရတော့ဘူးကနန်းတွေကိုလိုက်လို့မရတော့ဘူးဒီမှာ e ရတော့ပြောမယ်ဆိုအင်္ဂလိပ်sorry number ဖြစ်တယ်ဒီမှာကြည့်လိုက် e ရလို့ရင်ကျွန်တော်ဒီမှာနှိပ်လို့ရတယ်ဒီမှာကျွန်တော်တို့ဒီ import type equal number ဆိုတဲ့ကောင်လေးနဲ့ကျွန်တော်သုံးလို့ရတယ် okay cool အဲ့ဒါမှဆက်ကြည့်ကြနောက်တစ်ခုရှိရတယ်ဒီမှာပြဿနာရှိတယ်ဒီမှာ import type ကျွန်တော် text အကြောင်းတည်ပြီး number အကြောင်းတည်ပြီးဒီမှာပြဿနာပါလဲဆိုဥပမာဆိုပါတော့ဗျာကျွန်တော်ဒီမှာရိုက်ထည့်လိုက်တဲ့အခါမှာဥပမာဆိုပါတော့ကျွန်တော်ဒီမှာ form တွေကအများကြီးဖြစ်လာနိုင်တယ် okay ဒီမှာ website မှာဆိုရင်စက်တာမျိုးတွေအဲ့ဒါဒီမှာကြည့်တာကျွန်တော်မှာဒီတစ်ခုလေးဘာကျွန်တော်ရိုက်ထည့်လိုက်ပြီဒီတစ်ခုကဘာဒီတစ်ခုကဘာဒီတစ်ခုကဘာအဲ့ဒါကြည့်ကျွန်တော်တို့ဒီမှာ designer ဆိုရင်ကြည့်လိုက် okay ဒီမှာပထမဆုံးထည့်ခဲ့တဲ့ form ကဘာအတွက်လဲတော့အဲ့ဒါမှကျွန်တော်ဒီပြောမယ်ဆို form တွေဒီ form တွေရဲ့ placeholder တွေဒီရိုက်ထည့်လိုက်တဲ့အခါမှာပျောက်သွားတဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီ form ကဘာ form ဖြစ်တယ်ဆိုတာ form တွေများလာတဲ့အခါမှာမမြင်ရတော့ okay အဲ့ဒါကြီးပြောရမယ်ဆို user experience အရာဆိုတဲ့အဆင်မပြေဘူးအဲ့တော့ဒီမှာကျွန်တော်တို့နောက်ထပ် HTML tag တစ်ခုပြောချင်တယ်အဲ့ဒါပါလဲဆို label ဆိုတဲ့ tag ကိုသူကပြောမယ်ဆို form တွေ input တွေရဲ့သူတို့ရဲ့သက်ဆိုင်ရာ label တွေကိုသုံးတာပေါ့အဲ့ဒီမှာကျွန်တော်ဒီမှာ input type ကိုဒီမှာ text လို့ပဲထားလိုက်မယ် okay အဲ့ဒီမှာကျွန်တော်တို့ဆိုပါတော့ text မှာ enter your feedback ဒီမှာကျွန်တော်ဘာသာမလဲဆိုရင်ဆိုပါတော့ label ဆိုတဲ့ဒီမှာဒီ tag လေးပဲ okay ဒီမှာ enter နေတဲ့အကြောင်းနဲ့ VS Code ကနေ for ဆိုတာလေးတော့သူကြားလာတယ်အဲ့ဘာလဲဆိုဘယ်အတွက်လဲလို့ပြောတယ် okay အဲ့ဒီမှာကျွန်တော်ဒီမှာနောက်တစ်ခုရှိရတယ်မှာ id equal နာကြည့်တာ feedback လို့ရတာ okay ဒီ id ဆိုတာကဘာလဲဆိုဒီရဲ့ HTML tag လေးကိုပုံစံပြုတဲ့ id okay ဒီကောင်ကဘယ်ကောင်ဆိုတာပြောဖို့အတွက်သူ့ရဲ့ id အဲ့ဒီမှာကျွန်တော်ဒီ for feedback ဒါမျိုးလေးသုံးမိတာမယ်အဲ့ဒီမှာကျွန်တော်ဒီ input form ရဲ့ label ဒီကောင်ဖြစ်တယ်ဘောကောင်ဖြစ်တယ်ဆိုတော့ကျွန်တော်တို့ပြောလိုက်တာပဲ enter your feedback အမှန်ကြည့်လိုက်ကျွန်တော်ဒီမျိုး form နဲ့ import နဲ့ကိုတွဲရပြီးသား label နဲ့ import နဲ့ကိုတွဲရပြီးသားဖြစ်သွားမယ်ပေါ့အဲ့ဒီမှာ my feedback is အဲ့ဒီမှာဒါမျိုးလေးကျွန်တော်တို့ဗာလိုက်မယ် okay အဲ့ဒီမှာကျွန်တော်တို့ဗာကြောင်းပြောခဲ့လိုက်ဆိုဒီမှာ label ဆိုတဲ့ element လေးရဲ့ဒီမှာ id ဆိုတဲ့အကြောင်းလေးရဲ့ဒီမှာ place ဆိုတာလေးရဲ့အဲ့ဒီမှာနောက်ထပ်တစ်ခုချက်ကြည့်အောင်အဲ့ဒါဗာလဲဆိုကျွန်တော်ဒီမှာinput type တွေမှာဆိုရင်ကျွန်တော် input type အမျိုးအစားတွေအကြောင်းကျွန်တော်ဆက်ပြီးပြောချင်တယ်ဗာလဲဆိုဒီမှာ
import type အပြင် label ဆိုတာရှိအောင်မယ်ကျွန်တော်ဆိုပါတော့တစ်ခါတလေမှာကျွန်တော် password field တွေလည်းလိုအပ်သေးတယ်အဲ့တော့ဒီမှာ password field အတွက်ဆိုရင်ဒီ password ကျွန်တော်ကြည့်တာ enter your password အဲ့ဒါမှကျွန်တော်ဒါမျိုးလေးဖြစ်လိုက်မယ်အဲ့ဒါကြည့်တာ import type နေရာမှာဒါ password ဒါမျိုးလေးရိုက်လိုက်အဲ့ဒီမှာ placeholder လဲကျွန်တော်ရေးချင်ရေးရသေးတယ် password ပြင်နောက်လည်းဒီမှာ for ဆိုတဲ့အတိုင်းကျွန်တော် id ဒီ accessibility ကျွန်တော်နာမည်လေးရိုက် okay အဲ့ဒီမှာကြည့်လိုက်ဒီကောင်လေးကဘာကွာလဲဆိုတော့ဒီမှာ type password လို့ရေးထားတဲ့ကောင်မှကျွန်တော်ရိုက်လိုက်တဲ့ကောင်လေးဒီဒါမျိုးလေးဖွက်ပြီးသားဖြစ်နေတယ်မယ်အဲ့ဒါကျွန်တော်တို့ public နေရာမှာသုံးနေတဲ့အချိန်မှာကျွန်တော်တို့ရဲ့ password ကိုဘေးရနေခုတ်ကြည့်လို့မရတော့ဘူးခုဒါတွေကလည်းကောင်းတယ်အဲ့ဒီမှာကျွန်တော်နောက်ထပ်တစ်ခု input type အပြင်နောက်ထပ်တစ်ခုဘာတွေရှိအောင်လဲတစ်ချက်လောက်ဆက်ကြည့်ကြည့်အောင် password number ပြင်နောက်ထပ်ဘာလဲဆိုကျွန်တော်တို့တစ်ခါတလေမှာ yes ဆွဲတွေထည့်ရရှိတဲ့ဘာလဲဆို date ပါ date password type date enter your date အဲ့ဒါကျွန်တော်တို့ဒါဒီပြောရမယ်ဆိုကျွန်တော်တို့ရဲ့ input type date okay အဲ့ဒါဒီမှာကြိုက်တစ်ခုပြဿနာရှိရကြည့်လိုက်ခုလိုမျိုး file input တွေ label တွေဒီတို့တွေပြောမယ်ဆို inline level element တွေကျွန်တော် shape video ကပြောခဲ့တယ်လို့အဲ့တော့ inline level element တွေကျွန်တော်တို့ break လုပ်ချင်တဲ့အခါမှာသုံးလို့ရတဲ့ tag တွေတစ်ခုရှိရဲအဲ့ဒါပါလဲဆို br ဆိုတဲ့ tag တွေကျွန်တော်ပြောမယ် control s လုပ်ကြည့်လိုက်အဲ့ဒါဒီအခုနဲ့တစ်ခုကို break လုပ်ပါမယ် br ကြည့်လိုက်ကျွန်တော်ဟာဒီခုနလိုမျိုးဆက်ရက်ကြီးမဖြစ်တော့ဘူးပေါ့ဟုတ်ရင်ဘာမှမသိဖြစ်တယ်အဲ့ဒီမှာ input type date ဆိုရင်ဒီမှာနှိပ်ကြည့်လိုက်အဲ့ဒီမှာကျွန်တော်ရဲ့ browser API ကနေပြီးကျွန်တော်ရဲ့ calendar လေးဒီမှာပေါ်လာလိမ့်မယ်ပေါ့ဟိုသက်ဆိုင်ရာ date လေး pick လုပ်လိုက်အောင်မယ်အဲ့ဒီမှာကျွန်တော်ဒီ date value ကို JavaScript ကတော့၎င်းနေရာတော့၎င်းသုံးမယ်ပေါ့ alright အဲ့ဒီမှာနောက်ထပ်တစ်ခုရှိသေးတယ်အဲ့ဒါဘာလဲဆိုဘာလဲဆိုတော့ဒီမှာကျွန်တော်နောက်ထပ်တစ်ခုက import type date အပြင်တစ်ခါတလေမှာကျွန်တော်တို့ဆိုပါတော့ order နဲ့နာပစ္စည်းတစ်ခုကိုဘယ်နှခုဝယ်ခြင်းနဲ့အဲ့လိုမျိုးအတွက်ကျွန်တော်မှာဆိုပါတော့ enter your item amount item amount အတွက်ကျွန်တော်ဆိုပါတော့ okay ဒီမှာ thread လေးတစ်ခုပြောခြင်းနဲ့ဒီမှာ VS Code မှာဆိုရင်တူညီတဲ့စကားလုံးတွေကိုပြင်ခြင်းနဲ့ဆိုရင်ဒီမှာ date ဒီမှာကြည့်တာ control D လို့လာနေလိုက်ကြည့်လိုက် အဲ့ဒါတူဒီဒါမျိုးတွေ select လုပ်သွားလိုက် okay ဒီမှာ control D ဒီမှာကျွန်တော်အကုန်လုံးကိုတစ်ပြိုင်တည်းပြင်လို့ရတယ် amount အဲ့ဒါမှကြည့်လိုက်ကျွန်တော်ဒီဒီမှာ type ကိုတော့ကျွန်တော်တို့ကဘာလို့ထည့်မလဲဆိုရင်ကြည့်တာ range ဆိုတဲ့ကောင်လေးအဲ့မှာ control S လို့လုပ်ကြည့်လိုက်အဲ့ဒါကြည့်လိုက်သူဒီဘာဖြစ်မလဲဆိုရင်ဒီမှာ slider လေးဖြစ်လိုက်တယ်အဲ့ဒါဒီမှာ enter your item amount ကျွန်တော်ဒီမှာ slide လုပ်လို့ရပြီပေါ့ okay cool နောက်တစ်ခုဘာရှိတယ်လဲဆိုတော့ break လောက်လာလောက်လာအောင်အဲ့ဘာလဲဆိုတစ်ခါတည်းမှာကျွန်တော်တို့ user စီကနေ file တွေကိုလိုအပ်တဲ့အခါရှိတယ်အဲ့ဒါဘာလဲဆို import type file ဆိုတဲ့ဟာလေးပဲရှိတယ်ကျွန်တော်အကုန်လုံး copy လိုက်မယ် and your submit your file whatever submit your file sorry files ဒီမှာ import type နေရာမှာကျွန်တော်ဒီမှာ file ဆိုပြီးသုံးပေးထားမယ်အဲ့ဒါဒီဒါမျိုး choose file အနေနဲ့ဖြစ်သွားလိမ့်မယ်အဲ့ဒါကျွန်တော်ကြိုက်ရ file ကိုလုပ်လို့ရပြီပေါ့ code stuff အဲ့ဒါမှကျွန်တော်လုပ်လို့ရတာလေးတွေပြီးနောက်ထပ်တစ်ခုပါရှိအောင်မလဲဆိုဒီမှာ type date အပြင်နောက်ထပ် import type color ဆိုတာလည်းရှိသေးတယ်သူကပြောရမယ်ဆိုရင်ကျွန်တော်တို့ color တွေအတွက် okay အရောင်တွေအတွက် choose a color okay အဲ့ဒါကျွန်တော် choose a color import type file အစားကျွန်တော်ဒီမှာဘာလုပ်ရမလဲဆိုရင် color လို့ပြောင်းပေးထားမယ်အဲ့ဒါမှကျွန်တော်တို့ color wheel လေးပေါ်လာလိမ့်မယ် okay ဒီမှာကျွန်တော် color picker လေးလည်းပါတယ်ဒီမှာဆိုကျွန်တော်သုံးလို့ရပါ cool so far အဲ့ဒါမှအဆင်ပြေတယ်ကျွန်တော်ဒီမှာတော်တော်များများပြောခဲ့ပြီးပြီအဲ့ဒါမှနောက်ထပ်တစ်ခု HTML form တစ်ခုအကြောင်းပြောပြခြင်းနဲ့အဲ့ဒါပါလဲဆိုကျွန်တော်ဒီမှာကျွန်တော်ပြောခဲ့ဘူးတဲ့ form ဆိုတဲ့ HTML sorry မပြောဘူး form ဆိုတဲ့ element တွေရှိတယ်အဲ့ဒါမှကျွန်တော်နှိပ်လိုက်တဲ့အခါမှာကြည့်လိုက်သူဒီ action ဆိုတဲ့ attribute နဲ့ပေါ်လာတယ်ပေါ့ဒါမျိုးလေးကလောက်လိုက်ကျွန်တော်တို့ဒီဆိုပါတော့ website တစ်ခုမှာကျွန်တော်တို့လုပ်ချင်တဲ့ form နဲ့ပတ်သက်တာအခုလိုမျိုး input တွေပိုင်းနဲ့ပတ်သက်တယ်အကုန်လုံးဆိုရင်ကျွန်တော်ဒီထဲမှာ web wrap လုပ်ပြီးတော့မှဒီထဲမှာကျွန်တော်တို့ရေးပေးရတယ်။ဒါလို့ဆိုဒီမှာကျွန်တော်တို့ဒီ form submit လုပ်တာတွေ JavaScript နဲ့ချိတ်တာတွေပါတယ်ဆိုရင်ဒီ form element ကိုကျွန်တော်သုံးလို့ရတယ်ပေါ့။ဒီမှာဒါတွေပြောပြထားတာဒါပေမဲ့ဒီကောင်ကိုအဓိကသုံးတဲ့အချိန်မှာကျွန်တော်ကနေရာမှာလည်းကျွန်တော်တို့ backend နဲ့ချိတ်တဲ့ခါတွေမှာဆိုရင်ကျွန်တော်သုံးရမယ်ပေါ့။အဲ့ဒါပြီးနောက်ထပ်တစ်ခုဟုတ်ပြီတစ်ခုပဲလို့တော့လေကျွန်တော် file တွေအကုန်လုံးရိုက်ထည့်ပြီး
file ကိုပို့ဖို့လိုမယ်အဲ့ဒါဘာလဲဆိုကျွန်တော်ဒီမှာသုံးလို့ရတယ်အဲ့ဒါဘာလဲဆို button ဆိုတဲ့ element တွေရှိတယ်သူကပြောမယ်ဆို button ဤ action ကိုရည်ညွှန်းတာကျွန်တော်တခုခု action ပေါ့အဲ့ဒါပါဒီလား submit ဆိုကျွန်တော်ဒီမှာနှိပ်လိုက်တဲ့အခါမှာကြည့်လိုက်ခုဒီမှာ break လေးထည့်လိုက်မယ်အဲ့ဒါမှတကောင်နှိပ်လိုက်တဲ့အခါမှာကြည့်လိုက်ကျွန်တော်တို့ page ကြီး refresh ဖြစ်သွားသိလားအဲ့ဒါဘာလို့လဲဆိုကျွန်တော်ဒီမှာ form ထဲမှာအခုလိုမျိုး button ထည့်လိုက်တဲ့အခါမှာသူဒီ submit button အဲ့တော့ဒီကောင်နှိပ်လိုက်တဲ့အခါမှာ form ကို submit လုပ်လိုက်တာပေါ့ဒါမှမဟုတ်ကျွန်တော်ဒီမှာ action ဘာမှဖြစ်လာမှာမဟုတ်ဘာလဲဆိုတော့ action ကလည်း empty ကိုလုံးက empty ဆိုတော့အဲ့ဒါမှသူဒီ refresh ပဲဖြစ်သွားလိမ့်မယ်cool stuff အဲ့ဒါမှကျွန်တော်button type ဒီက submit ဆိုပြီးကျွန်တော်သုံးလို့ရတယ်အမှ button တစ်ခုကိုဒါမျိုးလေးပေါ့ပြီးရင်နောက်ထပ်တစ်ခုသုံးလို့ရတဲ့နည်းလမ်းက input ကိုလည်း type submit နဲ့သုံးလို့ရတယ်ဒီလိုက်ဒီမှာ input ကိုလည်း type submit လုပ်လို့တဲ့အခါမှာဒီခုလိုမျိုး submit ဆိုတဲ့စာသားလေးနဲ့ button လိုမျိုးကောင်းနေပေါ်လာလိမ့်မယ်အဲ့ဒါမှကျွန်တော်တို့သုံးလို့ရတဲ့နည်းလမ်းတွေပေါ့ဟုတ်တော့မေးတော့မလို့တော်လေးတယ်အဲ့ပါလဲဆိုအမှဆိုပါလို့ကျွန်တော်တို့တစ်ခါတည်းမှာစာအရှိကြီးတွေကိုပြောချင်တာအဲ့ပါလဲဆိုtext area ဆိုတဲ့ဟာလေးရှိသေးတယ်ဟိုကပြောမယ်လို့ text area ကြည့်လိုက်နှိပ်လိုက်တဲ့အခါမှာ VS Code ကနေသူကနေသူ name နဲ့ ID တွေလာတယ်ဒါပြောမယ်ဆိုကျွန်တော်တို့ဟိုပါပေါ့ဒီ name ဆိုတာဒီကောင်ရဲ့နာမည်အဲ့ဒါဒီမှာ ID ဆိုတာကျွန်တော်ခုနပြောတဲ့ ID ဒီမှာ column rows control S ဆိုတာနှိပ်ကြည့်လိုက်အဲ့ဒါသူဒီဒါမျိုး text area အကျယ်ကြီးမြင်ရမယ်ပေါ့ဒီcool stuff အဲ့ဒါမှဒီ text area ဒီဒါမျိုးလေးကျွန်တော်တို့ကြုံချက်လုပ်လို့ရတယ် Okay cool အဲ့ဒါမှကျွန်တော်ဒီမှာ column row ဆိုတာဒီမှာ default အပြင်သူဖြစ်မဲ့ columns အဲ့ဒါမှ10လို့ထားလိုက်ရင်ကျွန်တော်တို့ကျင်းချင်းလေးဖြစ်နေမယ်အဲ့တော့ကိုယ်အကန်ကိုစင်ပြီးလို့လုပ်ပေါ့ cool အဲ့ဒါမှကျွန်တော်တို့ခုချိန်นี้ကျွန်တော်နောက်ထပ်ဘာတွေပြောခဲ့ကြလဲဆိုဒီမှာကျွန်တော်တို့ရဲ့ input type form နဲ့အကြောင်းပြောခဲ့တယ်အဲ့ဒါမှနောက်ထပ်တစ်ခုတို့တွေအဲ့ဒါဘာလဲဆိုကျွန်တော်တို့ website တွေမှာအသုံးများတာmultiple choice တွေအဲ့လိုမျိုးတွေအတွက်ရှိသေးတဲ့ selection တွေအတွက်ရှိသေးတယ်အဲ့အတွက်လည်းဒီမှာကျွန်တော်တို့ HTML element တွေရှိပြီးသားကျွန်တော်ဒီကောင်ကိုဘယ်လိုလုပ်လိုက်မလဲဆိုတော့HR ဆိုပြီးတော့လိုက်မယ်ကျွန်တော်တက်စီပြကြလို့ဆိုပါတော့ဒီကောင်တစ်ချက်ကြည့်ကြည့်ဒီမှာကျွန်တော်ဒီ select ဆိုတဲ့ဟာလေး element တွေလည်းရှိသေးတယ် select ဆိုတာဒီမှာ name နဲ့ ID element select ဒီဥမာဆိုပါတော့ကျွန်တော်ကတစ်ခုခုကို selection ရွေးချင်တာဥမာဆိုပါတော့ color ကိုရွေးချင်တယ်no မကောင်း fruit ကိုရွေးချင်တယ်အဲ့ဒါမှတို့လည်းသက်ဆိုင်ရာ label လေးရှိနေမယ် for fruit okay အဲ့ဒါမှ ID fruit ကျွန်တော်နောက်ထပ် select a fruit အဲ့ဒါမှကျွန်တော်ဘာရှိမလဲဆိုကြည့်တာဒီလိုလုပ်လိုက်တာနဲ့တပြိုင်တည်းဒီမှာဒါမျိုးလေး drop down များလေးနဲ့မြင်နေရပြီဒါပေမဲ့ဘာမှမဖြစ်သေးဘူးဘာလို့လဲဆိုကျွန်တော်ဘာမှမထည့်ရတယ်လို့ကျွန်တော်တို့ဒီမှာ option ဆိုတဲ့ဒီ tab လေးနဲ့ဘယ်ကောင်တွေကို select လုပ်မယ်ဆိုတဲ့ကောင်လေးကျွန်တော်ပြောလို့ရတယ် value ဆိုတာကျွန်တော်တို့ backend နဲ့ချိန်တဲ့အခါမှာရောက်သွားမယ် value ဒီမှာဆိုပါတော့ apple ဆိုတော့မှာ apple control s နဲ့ဒီလိုက်အဲ့မှာ apple ဆိုတဲ့ကောင်လေးမြင်နေရပြီနောက်ထပ် option တောင်းလေးခုရှိမှာပေါ့ banana orange အဲ့မှာကျွန်တော်တို့ဒါမျိုးလေးရပြီ cool stuff အဲ့ဒါတော့နည်းနည်းပြရတဲ့ခတ်တော့လည်းရတယ်ကျွန်တော်တို့ CSS ကြောင့်မပြောရသေးတော့တန်တိုင်းနေမှာ HTML နဲ့ပဲလောက်လုပ်နေရအဲ့ဒါမှကျွန်တော်ဒီ selection ဆိုတဲ့ကောင်လေးရှိမယ်ဒါတွေကကျွန်တော် user select လုပ်လို့ရတယ်ပြီးကြနောက်ထပ်တစ်ခုဘာရှိသေးလဲဆို input တင်ပါဆိုရင်နောက်ထပ်တစ်ခုရှိသေးတယ်အဲ့ဒါပါလဲဆိုကျွန်တော် multiple choice yes or no တွေအတွက်လည်းကျွန်တော်သုံးတဲ့အခါမှာ input type radio ဆိုတဲ့ဟာလေးကိုကျွန်တော်သုံးမယ် okay ဒီမှာ input မှာ type မှာ radio လို့လာရိုက်ကြည့်လိုက်အဲ့ဒါမှကြည့်လိုက်ဒီမှာ dot အလုံးလေးမြင်နေရတယ် okay ဟုတ်အဲ့မှာဒီကောင်လေးကိုတစ်ချက်လောက်ကျွန်တော်စမ်းကြည့်အောင်အဲ့ဒါဆိုပါတော့ကျွန်တော်ဒီမှာ label လေးတစ်ခုရေးလိုက်မယ် for gender choose okay ကျွန်တော်ဒါမျိုးလေးရေးလိုက်မယ်အဲ့ဆိုရင်ဒီမှာဘယ်လိုလာမလဲဆိုတော့sorry label for ဒီမှာကျွန်တော်ဘာလာမလဲဆိုပါတော့ id equal male အဲ့ဒါကျွန်တော်ကြည့်တာ for male okay ကျွန်တော်ဒါမျိုးလေးရှိမှာပေါ့ကျွန်တော် label မှာ male ဒီမှာကျွန်တော်ရပြီ okay ဒီမှာ male ကျွန်တော် break လေးထပ်ထည့်လိုက်မယ်ဘာလို့ဆိုအပေါ်ကနေချားကြတော့ okay ဒီမှာကျွန်တော်နေရာလေးတော်တော်ချားသွားပြီအဲ့ဒါနောက်ထပ်ဒီမှာ input type radio ဆိုတာလေးရှိအောင်မယ်ကျွန်တော်ဆိုပါတော့ male ပြီးနောက်ထပ် female နောက်တစ်ခု okay cool ဒီမှာကျွန်တော်တို့ရွေးလို့ရတဲ့
option လေးတွေ okay ဒီမှာတစ်ခုရှိရသတိထားမိလားဘာလို့လဲဆိုကြည့်လိုက်ကျွန်တော်တို့ဒီမှာတကယ်တော့တစ်ခုပဲရွေးလို့ရရမှာဘာဖြစ်လို့ဒီမှာအကုန်လုံးကိုရွေးလို့ရနေလဲဆိုရင်အဲ့ဒါဘာလို့လဲဆိုသူတို့ဒီမှာ name ဆိုတဲ့ property လေးဒီမှာကျွန်တော်အပေါ်ကမပြောဘဲခြံခဲ့တဲ့ဟာဒီ name ဆိုတာပြောမယ်ဆို form group တွေအတွက်သုံးတဲ့အခါမှာကျွန်တော်သုံးလို့ရတယ်တကယ်လို့သာကြည့်တာကျွန်တော်ဒီ input type main မှာ name equal gender okay ဒါမျိုးလေးထည့်လိုက်မယ်ဒီကောင်တွေအကုန်လုံးမှာ name equal gender လေးကျွန်တော်လိုက်ထည့်လိုက်မယ် okay ဒီ input သုံးခုတော့မှာအဲ့ဒါကြည့်တာကျွန်တော်တို့ဒီမှာခုနလိုမျိုးအကုန်လုံးရွေးလို့ရနေမှာမဖြစ်တော့ဘူးဘာလို့လဲဆိုတော့ तू ကနားလေသွားလားဒီကောင်တွေဒီပြောမယ်ဆိုတမျိုးထဲမှာရှိနေတယ်ပေါ့အဲ့လိုမျိုးဆိုတော့သူတို့ grouping ဖြစ်သွားတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီမှာ radio button ရဲ့ purpose အတိုင်းပဲ yes or no တခုပဲရွေးကျွန်တော်တို့လုပ်လို့ရတယ် code step မှာဆိုရင်ကျွန်တော်ဒီမှာ name ဆိုတဲ့ attribute တွေအကြောင်းကျွန်တော်ပြောခဲ့ကြတာပဲ cool အဲ့ဆိုတော့ရပြီဒါဆိုကျွန်တော်ကဒီအများကြီးပုံပြီးအဓိပ္ပာယ်ရှိပါ code stuff အဲ့ဒီမှာကျွန်တော်ပြောခဲ့တာဒီမှာ HTML input တွေအကြောင်းပဲကျွန်တော်ဒီမှာနောက်ကြရင်ကျွန်တော်ဒီမှာစပြောလို့ရပြီတချို့တော့ CSS လေးတွေ CSS တာလေးတွေအကြောင်းစပြောလို့ရပြီအဲ့ဒါဒီဗီဒီယိုကတော့သွားပါ